မျက်နှာကိုရေပတ်တဲ့ကလေးတွေကြောင့်တကြံတွင်းကွယ်လွန်သွားခဲ့ရတဲ့ကိုဝင်ဆောင်မျိုးသမီးတကြံကျန်းနေမှာကိုဝင်ဆောင်မျိုးသမီးတယောက်ကမျက်နှာကိုရှင်နဲ့ပတ်ခံရပြီးနောက်ဆိုင်ကယ်မောက်ပြီးနေဟာမှာတွင်ကွယ်လွန်သွားခဲ့ရပါတယ်။အဆိုပါဖြစ်ပျက်ကတော့အေယာဝတီတိုင်းဒေသကြီးမော်ကျွန်းမြို့မှာတကြံကျန်းနေမှာဖြစ်ခဲ့တာပါ။ဆိုင်ကယ်စီးလာသူမျိုးသမီးရဲ့မျက်နှာကိုကလေးတွေကရေနဲ့ပတ်ခဲ့တာကြောင့်ဆိုင်ကယ်ဟန်ချက်ပြက်ပြီးတစ်ဖက်ရင်ကြောကားနဲ့တိုက်မိသွားခဲ့ပါတယ်။ဆိုင်ကယ်မောင်းလာတဲ့မျိုးသမီးကကိုဝင်ဆောင်မျိုးသမီးဖြစ်ပြီးစေးရုံမရောက်ခင်မှာပဲကွယ်လွန်သွားခဲ့ရပါတယ်။သူမျိုးသမီးကိုဖုံးဆက်တဲ့အချိန်မှာတော့တခြားတစ်ယောက်ကပဲဖုံးခိုင်းခဲ့ပါတယ်။စေးရုံကိုပို့ပြီးမဲ့လည်းစေးရုံမရောက်ခင်မှာပဲကွယ်လွန်သွားပြီဖြစ်ပါတယ်။မင်းမြတ်သူလိုနာမည်ရတဲ့အမျိုးသမီးဟာခင်မွန်းတဲ့နဲ့လက်ထပ်ထားတာမကြသေးပဲခင်မွန်းတဲ့နဲ့အတူကျုပ်ရောင်းဝယ်ရေးလောက်ကတမွေးဝင်းချောင်းပြုနေတာဖြစ်ပါတယ်။မင်းမြတ်သူကစိတ်သဘောထားကောင်းသူဖြစ်ပြီးဒီကလေးလေးကိုမွေးဖွားရတော့မှဖြစ်လို့တွေးပြီးပျော်ရွှင်နေတဲ့သူပါ။ကွယ်လွန်သူမင်းမြတ်သူတကြံတွင်းပြင်ထွက်ချိန်လမ်းမှာမထင်မှတ်ပဲရေပတ်ခံလိုက်ရကနေကားနဲ့ဆိုင်ကယ်ဝင်တိုက်မိကဒဏ်ရာပြင်းထန်သွားခဲ့ပါတယ်။ရေပတ်ကစားသူရဲ့မစင်မကျင်လုံးမှုကြောင့်အရေးယူလို့မရဖြစ်နေပြီးခင်မွန်းဖြစ်သူကတော့အယူမီဝိုင်းပြီးတော့ခြံခဲ့ပါတယ်။တကြံကာလမှာရေမပတ်တဲ့သူတွေရှိပေမဲ့လည်းတချို့တွေကတော့တွေးသမျှလူတိုင်းကိုရေပတ်ကြပါတယ်။ရင်ကြီးကြီးမကစားကြပဲမိသက်ပိုက်တွေနဲ့ပတ်တာတွေခွက်ဆောင်ခုတ်တာတွေကြောင့်နှစ်စဉ်နှစ်တိုင်းမှာတကြံတွင်းအသက်ဆုံးရှုံးမှုတွေထိပါဖြစ်ပွားပါတယ်။ကျမတို့ရဲ့ channel လေးကိုနှစ်သက်ပါက like and subscribe လေးလုပ်ပေးသွားဖို့အတွက်လည်းတောင်းဆိုပါရရှင်။